Ziyoyi Buddha Thadidi Mado Ayyam Bhava Maratha Sabhavi Mado Praziyo Ogo Deyon Bodhi Mani Pamodita Siyantara Naga Kana Medi No Ziyoyi Buddha Thadidi Mado Ayyam Maratha Sabhavi Mado Praziyo Ogo Deyon Bodhi Mani Pamodita Siyantara Naga Kana Medi No Ari Gara Deku Jisuri Ayan Demashi Keman Bile Dashi Gadwin Imye Viene Kongi Yai Juvi Iri Aung Yen Mu Atutika Diri Mato Saka Wala Iloka Weshitamya Otoon Kong Deng Kondo Naimbo Shinze Madu Veda Chetiro Apang Su Aung Kempyo Yafito Mutato Bora Dai Desanyiya Hudamya Hu Musa Majan Dabin Yampi Amandi Mien Bia Shien Goro Miaji Dalien Seyo Lumen Namin Bjama Mendo Kaunting Che Nyan An Wero Kan Yu Jien Piti Babi Mado Yoma Nyinyan Bienya Kan Yui Anda Asip Egan Pshito Mara Daza Bori Makai Palim Nyago Tengba Yumi Siji Chi Yui Shitty Nyang Yang, Mibian Zamia, Jamal Jamal Dakailado, Chamal Dakailado, Manada Iga, Brazio Bonjing Ujao, Dago Kawi, Nado Bianjo Yansam Yongo, Madonna and Bear Bonbon Layus, a boy showing Jimmy. It is older, I do my degree, I don't need Joe. Cause all I be man on the Nina body, Mandy. Dabe nyan yin tan ji ya aparazita Thana aung khan balin khan nai pamodita Nite ayan shwin lan wamyao jagono naga gana naga apangno di Me dino di la khanna sati jesu kong antuko Sibu sha mi leje bhi phito muto miyaswa bhiya yi Zeyan gaunti chenya amwe thangko Ogo de yon saka wa hai taong long kai ong. Ju yai tui ngô tui jo ya li hong yi. Da nkari ka tui jo la. Nau da ka se yo yi bo da da di li me do yin. Ma ra da sa ba bi me do pra se yo. Ogo de yon po di ma li pa mo di da. Se an da ra du pa na tang ka bi me di no. Da klong ni ka ni bro tui jo la. Ayan da me shi ke man bide da shi ke dwin imye bhyene kongi ya ju yi kongmye mu atu di ka. Diri mara hoto saka wala iloka we shidamya otoon kongteng kongdo. Naimbo shenze madu beda jatiro apang su aung kengpyo ya pito mu toato. Bora da yi disa niya utamya doko miusa me janta binyam shen. Amandi mien piyashin goro miyaji italien. Seyo lumen namin piyama mendo. Kaunten che nyan amwero kano mujen bedi babi mendo. Yoma nyan nyan piyanya kan yu anase ikan piyato. Mara dasa bodi makai panen miyako. Tenpa yu mi se ji chi yu. Shiti nyan nyan mi piyansao miya. Chaymao da gai la do mana da ika praza yo pong shen go jao da gu kao yue. Na do bian jiu yan sam yong go ma dong nai me pong mong le yue. Se bwe ji xiong yin jie me di yi di yi do da da to. Ma da gari ya dong ni jong ka song la bi maang di ni nai. Bari ma di da be nyu nyang. Shintan jiya aparazita thana aungkhan palinan nai. Pamodita ayyan nite ayyan shwinan wamyao jya kondo. Zubana dangabhi. Kalome apano di li me di nino di le khanna sati jesu kovan tuko. Sivu shami lejendo mubhido miyaswa bhyayi. Seyan kaunten chenyan aungbwaya thangko. Ogo de yon saka wa dai taong long kai aung yai jiu tui ngho jui joro mu jia li gom yi. Da ka galo ni ka.
ကျွေးကြောတာနောက်တခါနတ်တွေကကျွေးကြောတာရှိတယ်ဇယောဤဘောဓသာအတိဒီမတော့အယံမာရသာသာပါဝိမတော့ပရဇယောဩဃောတယုံဘောဓိမန္တိပမောတိတာဇေယတရာဒေဝကနာမေတိနောအယံအတ္တမရှိကေမံပိလျက်တရှိကဲ့သို့ဤမေပြင်းနဲ့ကောင်းငယ်ရိုက်ကျူးဤကောင်းမှုဤအောင်မြင်မှုအထုတိကသီရိမတော်သက္ကာဝါလဤလောကဝယ်ရှိသည်များဥဒုံခေါင်းသိန်းကုန်တို့နိုင်ဘုံရှင်စေမတူပေသာချက်သေးတော်ပေါင်းစုပြောင်းကိန်းစုပေါင်းစုအောင်ကိန်းပြောရဖြစ်တော်မူပေထသောဗုဒ္ဓသာဤသစ္စာညာဟူသည်များကိုမြူသာမကြံသဗ္ဗညာပြန်မှန်သိမည်ဘုရားရှင်ကိုယ်တော်မြတ်ကြီးဤသာလျင်ဇေယောလူမင်းနမင်းမြမမင်းတို့ကောင်းတင်ချင်းညာအောင်ပွဲတော်ခံယူခြင်းမိဒီဗဗိမတော်ယုံမှညဉ့်ဉံပညာကံ၍အန္တစင်စေကံဖြစ်သောမာရတသဘောဓိမခိုက်ပလင်မြိုက်ကိုတိုင်ပိုက်ယူမည်ချစ်ကြည်အစ်စ်ကြီးချီ၍ရှစ်ဒီညဉ့်ညောင်းမြေပြင်ဆောင်းမြချင်းမောင်းထိုက်ခိုက်လာသောမနတဤကပရာဇေယောဘုန်းရှင်ကိုကြောင့်တကူခောက်၍နောက်သို့ပြန်ကြုံရန်စမြုံကိုမတုံနိုင်ပေဘုံဘုံလဲ၍စေပွဲကြီးရှုံးနေခြင်းမည်သည်ဣတိဤသို့တရားထိုမာတဂရိယသုံးနှစ်ကြုံကဆုံးလာပြီအောင်မအောင်သည်နေ၌ဘောရိမန္တိသဗ္ဗေညုညံယံတံကြည်ဟာအပရာဇိတာဌာနအောင်ခံပလင်နန်း၌ဗမောတိတယနှစ်သက်အာယံရွှေလန်းဝါမြားကြကုန်သောဒေဝကနာတက်ခွင်မိုးရဏမြမနတ်အပေါင်းတို့သည်တက်ခွင်မိုးရဏမင်းအပေါင်းတို့သည်မေသီနောသီလကနာသသည်ကျေးဇူးကုန်သူကိုကြည်ကျူစီဘူးရှာမီလေးခြင်းတော်မူပြီးသောမြတ်စွာဘုရား၏ဇေဟံကောင်းတင်ချိန်ညာအောင်ပွဲတန်ကိုဩဃောတယုံသက္ကဝါတိုင်တောင်းလုံးခိုက်အောင်ကျူးကြိုက်တွင်ကိုကြွေးကြော်တော်မူကြလေကုန်ပြီ။တဏ္ဍတရားကြွေးကြော်တာ။မန္နတာကိုအောင်မြင်သွားလို့လောကမှာလူစုတရားကိုအောင်မြင်သွားပြီဆိုရင်အဲ့ဒီတိုက်ပွဲအောင်မြင်တဲ့ပုဂ္ဂိုလ်တွေကိုတခါလေချီးကျူးထောမနာတွေပြုပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်တယ်လို့ပဲနတ်တွေမြမတွေကချီးကျူးကြတယ်။အခုဒီတခါကျတော့ဇေယောဤဗုဒ္ဓသာတိတိမတ်တော်အယံမရတ္တသာပါပိမတော်ပရာဇေယောဩဃာတယုံဘောဓိမန္တိပမောတိတာဇယန္တရာပြမခနာပိမေတိနောဒါပြမတိကကြွေးကြော်တာအယံအသက်မရှိကေမံပြီးတဲ့တရှိကဲ့သွင်းဤမြေပြင်းနဲ့ကောင်းကင်ရဲ့ကျူးဤအောင်မြင်မှုအထုသီကအသက်မရှိပေမဲ့လို့အသက်ရှိသလိုပဲဒီမြေပြင်းကြီးနဲ့ကောင်းကင်မှာတခါတည်းအောင်မြင်မှုဖြစ်လာတာကိုတခါတည်းလူတွေနတ်တွေပြမတွေလို့ပြောတဲ့ဒီတော်ဝါတွေဟာဝမ်းမြောက်ဝမ်းသာဖြစ်ကြရတယ်လို့အခုဒီခါမှာဂလုံးနေငကားဒီနတ်ဒီမြမာတွေကအဲ့ဒီလိုဝမ်းမြောက်ဝမ်းသာအားကြီးလို့လေအမတန်ရုံမှဆိုးွားတဲ့မာနစစ်တီတွေကိုမာနနဲ့တကွာစစ်တီတွေကိုဘုရားအလောင်းတော်ကြီးအောင်းမြင်တော်မူလို့တခါတဲ့အားပေးတာဒီရင်မတော်ဆက်ကားဝါလာဤလောကဝယ်ရှိသည်များဥဒုံကောင်းသိန်းကုန်တို့နိုင်ဘုံရှင်စေမတူပေသာချက်သေးတော်အပေါင်းစုအောင်ကိန်းပြော်ရာဖြစ်တော်မူထသောဗောဓသာဤသစ္စာညေယဟုသမ ्या ကိုမြူသမကြံတပ်ပင်ဉဏ်ဖြင့်အမတိမြင်ဘုရားရှင်ကိုယ်တော်မြတ်ကြည်ဤသာလင်ဇယောလူမင်းနမင်းမြမမင်းတို့ကောင်းတင်ချိန်ဉဏ်အောင်ပွဲတော်ခံခြင်းမည်သည်ဗာဗိမတော်ယုံမှညဉ့်ဉံပညာကံ၍အန္တအစေဧကံဖြစ်သောမာရသာသာဘောရီမခိုက်ပလင်းမြိုက်ကိုတိုက်ပိုက်ယူမည်စကြည်ချီ၍ရှစ်ဒီငိမ့်ညောင်းမြေပြင်ဆောင်မြချင်းမောင်းတိုက်ခိုက်လာသောမာနတဤကပရာဇယောဘုန်းရှင်ကိုကြောက်တက်ကိုခောက်၍နောက်သို့ပြန်ကျုပ်နောက်သို့ပြန်ကျုပ်ရန်စမျိုးကိုမတုံနိုင်ပေဘုံမောင်းလဲ၍စစ်ပွဲကြီးရှုံးနေခြင်းမည်သည်မနှက်ရှုံးသွားပြီဣတိသောတရာထိုမှာတက်ကတိရသောနေကြုံကစုံလာပြီအောင်မြင်တော်မူတဲ့မှန်အောင်သည့်နေ့၌ဗောဓိမန္တိသဗ္ဗညုညံယင့်တံကြည်ဟာအပရစီတာဌာနအောင်ခံပလင်နန်း၌
သမောဓိတာနှစ်သက်အာရန်ရွှင်လန်းဝမြောက်ကြကုန်သောမြမခနာပိတက်ခွင်ရရွာမြမမင်းအပေါင်းတို့သည်လီမေသည့်တော်သီလကဏ္ဍစသည်ကျေးဇူးကုန်သူကိုစီဘူးရှာမိလေးချက်ပြီးသောမြတ်စွာဘုရား၏ဇေယကောင်းတင်ချင်းညာအောင်ပွဲတံကိုဩဃောတယုံသက္ကဝါတိုက်တောင်းလုံးခိုက်အောင်ကျွရိုက်ထွေငော်ကျွေးကြော်တော်မူကြလေကုန်ပြီနဂါရီကလုံးနီးနတ်ဒီမြမာရီဟာမာနမင်းကိုအောင်မြင်သွားလို့သေရထမင်းသားဖရာအလောင်းတော်ကြီးကိုချီးကျူးလိုက်တာတဲ့အဒီစကြဝဠာတိုက်သက်တောင်းမှနေကြတဲ့နတ်မြမာရီဟာပန်းနီးနန္ဒာရီနန္ဒာပြောင်းနီးနဲ့ယူပြီးတော့ဥညုကောရောပူဇော်ကြတယ်အထူးသဖြင့်တော့အဲ့ဒီလိုနဂါကလုံးနတ်ဒီမြန်မာတွေကနေပြီးတော့ထုတိဝန္ဒနာမင်္ဂလာစကားတွေပြောကြတဲ့အခါမှာဘုရားအလောင်းတော်ကြီးသူမြတ်ထံကိုရောက်ပြီးတော့အဲ့ဒီလိုစီဝေးကြတယ်အဲ့လိုစီဝေးတဲ့အခါမှာဘုန်းကြီးများအထုဒီနေရာမှာသတိထားမှာကမဟာတက္ကရီတရားသုံးခုကစုံလာပြည့်နေမှာအလောင်းတော်ကြီးဟာအဲ့ဒီမာနသားကိုအောင်မြင်တော်မူတဲ့အချိန်ခါမှာပဲအောင်မြင်တော်မူခင်မှာအင်းချင်းတော်မှာနေတန့်စင်ပြီးတော့ထိုင်နေတဲ့အချိန်ခါမှာတမပတ်လို့ခေါ်တဲ့တစုံတစ်ခုသောတမပတ်အဘိညာဉ်ကိုအဲ့ဒီမှာဝင်စားပြီးတော့နေတန့်နေတဲ့ခါမှာလောကီဇာတမပတ်၈ပါးနဲ့အဘိညာဉ်၅ပါးတို့ကိုဝင်စားနေတဲ့အခါရရှိထားတယ်ရရှိထားတဲ့အတွက်ကြောင့်ဒီဗောဓိပင်ကိုကြွလာတဲ့အချိန်ခါမှာအလောင်းတော်သူမြတ်မှာမင်းစီမာကုရိတာလို့ခေါ်တဲ့အားအလေလက်ရှိတဲ့ယောက်ျားဂရီတောင်းအားရှိတဲ့ကာယဗလနဲ့အဘိညာဉ်ဗလလို့ခေါ်တဲ့ဒီအာရင်ဉာဏ်နေပြည့်စုံပြီးသားဖြစ်ထားတဲ့အတွက်ကြောင့်မနေ့ကတော့ကမာနသာလာပြီးတော့စစ်ချီလာတဲ့အခါမှာမာနသာစစ်ချီလာတဲ့အခါမှာအလောင်းတော်သူမြတ်မိတ်ဆိုလိုက်တဲ့ငါလို့ရှိရင်မုံညင်းစီထဲမှာလဲဇင်းညာလျှောက်နိုင်တယ်အလို့ရှိရင်စัจ java လာတက်ကြီးကိုကိုပြည့်နဲ့ဖုံးထားနိုင်တယ်ဆိုတဲ့စကားရက်နဲ့အိုဘေနိဝါဒနုဒရီအဘိညာဉ်ရဲ့အရာဖြစ်တဲ့ဟိုးဝတ္တန္တရာဘုရားကစတဲ့ဒါနကြီးဒီယုံမင်းဘုရားကစတဲ့ဒီဒါနတွေကိုအဲ့ဒီမှာတက္ကရဲသက်သေတွေညွန်ပြနေတဲ့စကားတွေဟာဘာကြောင့်ဒီဘုရားလောင်းတော်ကြီးဒီလိုဆင်ခြင်သုံးသပ်ရတာလဲဆိုတော့ဘုရားလောင်းတော်ကြီးဟာအာလာရခိုင်းဆရာကြီးနဲ့ဥရကခိုင်းဆရာကြီးတို့နဲ့တွေ့တဲ့အချိန်ခါမှာတော့ဒီလောကီသမဘတ်လောကီအဘိညာဉ်၅ပါးကိုရပြီးဖြစ်တယ်အဲ့ဒီလိုဖြစ်ပေမဲ့လို့ဒီလောကီအဘိညာဉ်နဲ့လောကီသမာဘတ်တွေကိုဒုက္ခရစရိယာကျင့်နေတဲ့6နှစ်မှာအသုံးဆွဲဘူးမသုံးဆွဲဘဲနဲ့အသုံးမပြုဘူး။ဘာနဲ့လားသရံတူလဲဆိုရင်အသုံးဆွဲတွေမပြုထားတဲ့ရွှေခွက်ဟာကြာလာတော့အသုံးဆွဲမပြုတဲ့အတွက်ကြောင့်အညစ်အကြေးတွေဆွဲတယ်လို့ပဲအဲ့ဒီအညစ်အကြေးတွေဆွဲနေတာကိုတဖန်ဘုဒ္ဓရဲ့တန်ရှင်းစီတဲ့သဘောပဲအင်ဂျင်တော်မှာနေဆန်းစင်တဲ့အခါမှာစေကျအောင်ပြုတ်ပြီးတော့မာနတားကိုအောင်မြင်တော့မိပွီးတဲ့အခါကျတော့မိမိရရှိလာတဲ့ရွှေခွက်ကြီးကိုအသုံးအကောင်းမွန်စွာလက်လာကြည့်အသုံးချတဲ့ဥပမာအတိုင်းပဲမိမိရရှိပြီးတဲ့ပုပ်ပေနိဗ္ဗာသအဘိညာဉ်နဲ့ဒိဗ္ဗစကုအဘိညာဉ်တို့ကိုဟိုဘုရားဖြစ်ပြီးတဲ့အဝိဇ္ဇာညာပေါက်တဲ့အချိန်ရောက်တဲ့အခါမှာဘုရားရှင်ကောင်းကောင်းကြီးအသုံးချတာကိုအဲ့ဒါဒီနေရာမှာသူဇံအံ့ဩဖွယ်ရမသားချက်အနေနဲ့မသားထားရမယ်။တချို့ကတော့ပြောလိမ့်မယ်ပေါ့လေဘုရားရှင်ကပုပ်ပေနိဝါဒဉာဏ်တို့ဒိဗ္ဗစကုဉာဏ်အသွေခရဉာဏ်ကိုနောက်မှရပြီးတော့ဘုရားအောင်ဆင်ញင်တော်မူတဲ့အခါမှာမာနတကိုပြောတာဒီလိုစကားတွေပြောတာမရခင်ကြိုတင်ပြောတယ်လို့ဒီလိုထင်မှကြလို့ဟိုအာလာရဥရကခိုင်းစရာကြီးတွေနဲ့တွေ့တဲ့အချိန်ကတော့အချိန်ခါတုန်းကလေ့ကျင့်ခဲ့တဲ့လောကီဇန်တမပတ်တွေအဲ့ဒါရထားတယ်အဲ့ဒီအတိုင်းကိုရထားတဲ့အတွက်ကြောင့်မြင်လို့ဘုရားလောင်းတော်ကြီးကတခါတည်းအဲ့ဒီမှာနေသန့်စင်ပြီးအဲ့ဒါတွေကိုပြန်လဲသုံးသပ်ပြီးတော့တစ္ဆာဆိုတာဒါနဲ့ပဲဒီဘုရားလောင်းတော်ကြီးကမဟာသက္ကရတရားသုံးခုနှစ်ကစုံလာပြည့်နှစ်နေမွေမှာဒေဝဗုဒ္ဓလို့ခေါ်တဲ့ဝတ္တဝတီမာနတ်ကိုအောင်မြင်တော်မူတဲ့အခါကျတော့အဲ့ဒီနေ့ညဥ်ယံမှာပုပ်ပေနိဝါဒနုဒရိညာတန်းကောင်ရံအချိန်မှာဒေဝစကုညာမောတောင်ရံလို့ခေါ်တဲ့အရုံတက္ခဏာနိမအသဝကေညာလို့ခေါ်တဲ့ဝိဇ္ဇာ၃ပါးတွေကိုအစဉ်တိုင်းရရှိတော်မူ၍ဘုရားဖြစ်သောကစုံလပြည့်နေ့မှာမောတောင်ရံအချိန်မှာရရှိတယ်။
ရရှိတဲ့အခါကျတော့ပုပ္ပေနိဝါဒနံညာနုဒ္ဓတိဆိုတော့ဒါလည်းပုပ္ပေနိဝါဒနုဒ္ဓတိရဲ့အဘိညာဉ်ကိုအကြောင်းကိုသိဖို့လိုလာတယ်။ပုပ္ပေနိဝါဒနုဒ္ဓတိအဘိညာဉ်ဆိုတာကရှင်းတာဖြစ်မှုတဲ့ခန္ဓာအစဉ်အဲ့ဒီခန္ဓာအစဉ်မှာအစဉ်လျှောက်ပြီးတော့သိရမယ်နိဗ္ဗာန်တရားအမည်မျိုးစတဲ့ပညာတရားအဲ့ဒီတရားစုတွေကိုပုပ္ပေနိဝါဒလို့ပါဠိလိုခေါ်တယ်။ဒီပုပ္ပေနိဝါဒကိုအောင်းမိတဲ့တတိနဲ့ရှင်တဲ့အဘိညာဉ်သူကိုပုပ္ပေနိဝါဒနုဒ္ဓတိအဘိညာဉ်လို့ဒီလိုခေါ်ရတယ်အားလုံးနားလည်လွယ်အောင်ပြောရမယ်ဆိုရင်အဲ့ဒီဉာဏ်ကိုပင်ပထမဝိဇ္ဇာဉာဏ်လို့ဘုရားရှင်ကဟောတာတယ်ဒီပထမဝိဇ္ဇာဉာဏ်ကိုရှေးပညာရှင်များကဥဆိုပြီးတော့ရှေးဆုံးသင်္ကေတလေးကိုပုပ္ပေနိဝါဒနုဒ္ဓတိဉာဏ်ကိုပုလို့ပြောကြတယ်ဒေဝစကုဉာဏ်ကြတော့အပုဒီဆိုပြီးတော့ဒီတလုံးလေးကိုသုံးကြတယ်အာသဝကဉာဏ်ကြတော့အာဆိုပြီးတော့အစာလုံးလေးကိုသုံးရတဲ့အကြောင်းပုတိအာပုပ္ပေနိဝါဒဉာဏ်ဒေဝဇဂုဉာဏ်အာသဝေခယဉာဏ်ဆိုပြီးတော့အဲ့ဒီဉာဏ်တော်တွေကိုအတူဆုံးနေတဲ့အတူချုံးနေတဲ့ဗုဒ္ဓဘာသာသူတော်စင်တွေကပြောဆိုကြတယ်။ဒါဖြင့်ဒီပရမဝိဇ္ဇာဉာဏ်ကိုဘယ်လိုရတာလဲလို့မေးတော့အလောင်းတော်သူမြတ်ကြီးဟာဝတ္တဝတိနတ်ပြည်မှာရှိတဲ့မာနတားကိုအောင်မြင်တော်မူပြီးတော့စိတ်ထဲမှာကြည်လင်ပြီးတော့ရှင်ပြောပြီးတော့အပရာဇိတပလင်ပေါ်မှာတဲ့ရင်တော့ထိုင်နေတော်မူစေဟိုးစကြဝဠာတိုက်ပေါင်း1000မှာနေထိုင်ကြတဲ့ဘုံမစိုးနဲ့ကစပြီးတော့မြန်လာစွာသောနတ်ပြမာတွေကလာကြတာအချင်းချင်းလဲပြောကြတယ်နတ်ပြမာတို့လာကြအလောင်းတော်ကြီးမြတ်ကြီးရဲ့အောင်မြင်ခြင်းမာနရဲ့ရှုံးနေခြင်းဟာတို့မြေဝါးတင်တွင်တွေ့မြင်ရပြီတင်တို့လာကြဘုရားအလောင်းတော်ကြီးအတွက်တော့အောင်ပွဲမင်္ဂလာသဖြင့်ဖြစ်တယ်ဘုရားဖြစ်ရန်သောအခါမင်္ဂလာသဖြင့်ကြီးတပောင်းနဲ့တစုတည်းဆင်းရဲကြစုဆိုပြီးတော့အောင်ပွဲရွေးကောက်ပွဲမှာအနံ့ရလို့ရှိရင်လူတွေစိတ်ထဲမှာပျော်ရွှင်နေသလိုပဲအဲ့ဒါတပောင်းနဲ့စုပေါင်းပြီးတော့ဒီအလောင်းတော်သူမြတ်ကြီးထံကိုစုယုံပြီးတော့လျှောက်လာကြအဲ့လိုရောက်လာကြတဲ့အခါမှာ15ယူဇနာပမာဏရှိတဲ့ဒီနေဝန်းပေါ့နေကြီးပေါ့အဲ့ဒီနေကြီးဟာရောင်ကြီးတွေနဲ့တက်ဝန်းပြီးတော့နေတဲ့နေဝန်းကြီးဟာတခါတည်းမဟာသမုတ်တရားတွေကိုဆွဲပြီးတော့နှိမ့်မြုပ်လိုက်သလိုပဲရွှေလဲပင်ကြီးခါတဲ့ဟိုနေရလဲဝင်လူ30နန္ဒက40နဲ့ကိုယူဇနာရှိတဲ့အလင်းရောင်ငွေရောင်အရောင်ရှိနေတဲ့လရထားကြီးကလည်းစကြဝဠာတိုက်တစ်ခုလုံးကြီးကိုထုံလွှင်းပြီးတော့တခါတဲ့နှိုးရီသမုဒ္ဒရာတမတရွေ့ရွေ့ထွက်ပေါ်လာသလိုပဲတူတယောက်ကတခါတဲ့အနာကင်ပြီးတော့ဒီအဇတာမြင်မိုးကောင်းငင်ကိုပြစ်လိုက်တယ်လို့ပဲတခါတည်းငွေယထာလဲဘင်းကြီးပါမှာအရှိရကမျက်နာပေါ်ထွန်းလာစေနေရဝင်စေလာထွက်စေအရာစကြဝဠာတိုက်ကြီးကိုကြည့်မယ်ဆိုရင်ဘုန်းကြီးတို့တရားတော်မများကြည့်ရမှာရွှေနန်းတော်ကြီးတဲ့ရွှေနန်းတော်ကြီးအသွင်ကိုကြည့်ပြီးတော့စိတ်ထဲမှာအဲ့လိုမြင်ထားကြည့်လိုက်အဲ့လိုစကြဝဠာတိုက်ပြီးဟူသောရွှေနန်းတော်ရဲ့အလယ်ထဲမှာအလောင်းတော်သူမြတ်ဟာမိမိရဲ့ရွှေစင်းရှိတဲ့ကိုရောင်ကိုဝါဖြင့်ဘောရီမာဘောရီမာနိုင်တဲ့အဲဒီကုန်းမြေပြင်ကြီးပတ်ဝန်းကျင်မှာရှိတဲ့သက်ရှိသက်မဲ့ဝတ္ထုအရာတွေကိုရွှေအယောင်တွေကိုတခါတည်းမြင့်နေမြုပ်စီပြီးတော့အလွန်တင့်တင့်တယ်တယ်နဲ့စံပယ်တော်မူနေတယ်ဒီလိုစံပယ်တော်မူနေတဲ့အလောင်းတော်ကြီးဟာအိန္ဒနီလာကြောက်မြတ်ယရနာထီးတဲ့တူတဲ့မဟာဘောဓိပင်အဲဒီမဟာဘောဓိပင်အရင်မှာအပ္ပရာဇိတပလင်တော်ပေါ်မှာတဝက်ဖွဲ့ခွေစံနေတော်မူပြီးတော့တရားတော်ကိုဆင်ခြင်သုံးသက်တယ်တရားတော်ကိုဆင်ခြင်သုံးသက်တဲ့ပုံလေးကိုလည်းဘုန်းကြီးတို့ဘယ်လိုဆင်ခြင်သုံးသက်တယ်ဆိုတာအဲ့ဒီပလင်တော်မှာထိုင်နေတဲ့အချိန်ခါမှာဆင်ခြင်သုံးသက်ပုံလေးကိုဘုန်းကြီးတို့နောက်မှပြောမယ်ပေါ့အဲ့လိုဆင်ခြင်သုံးသက်နေတဲ့ခါမှာတရားနာမင်းက72ယူဇနာ120ရှိတဲ့ဝိဇယုတ်တရာခူသင်းကြီးကိုတာဝရိသာနတ်ပြည်ကနေပြီးတော့အဲ့ဒီတခါတည်းမှုတ်လိုက်တာနတ်မြမာတွေစီးဝေးနေအောင်မှုတ်လိုက်တာဒီခူသင်းသားဟာယူဇနာ1000ကျဲတဲ့နတ်ပြည်တစ်ခုလုံးကိုအကုန်ကြားရတယ်။ဒါဒီခူးသင်းကြီးမောက်လိုက်တဲ့ခါကျတော့နတ်ပြည်မှာယူဇနာ1000ကျင်းဝန်းနဲ့နတ်ပြည်တစ်ခုလုံးကြီးကြားရတဲ့ခါကျတော့ဒီခူးသင်းမောက်ရင်းနဲ့ပဲဒီမဟာဗောဓိမန္တန်ကိုတခါတည်းအတန်ကြားတော့ဒီခူးသင်းမောက်ရင်းနဲ့ပဲဒီဗောဓိမန္တန်ကိုအပြေးလွှားရောက်သွားတယ်။အဲ့တော့ဒီစัจ java လာမှာတရားဒီစัจ java လာမှာရှိနေတဲ့တရားမင်နာမဟုတ်ဘူးဇာတိခေပေါင်းစကြဝဠာတိုက်1000လို့ရှိတယ်အဲ့တိုက်1000မှာရှိနေတဲ့တရားနာမင်းကြီးအားလုံးနဲ့ခူးသင်းကိုမှုတ်ပြီးတော့ဘုရားထံမှာလာရောက်တယ်ပြမမင်းနေလဲထိုးတူပဲစကြဝဠာတောင်ထိပ်မှာထားခဲ့တဲ့ထီးဖြူကြီးကိုဆွဲပြီးတော့
ဘုရားလောင်းတော်ကြီးအထက်မှာဆောင်းမိုးပြီးတော့ပူဇော်လာတယ်။ဒါနဲ့မကဘူးဇာတိခေပံဆက်ကြဝလာတိုက်တောင်းအတွင်းမှာရှိနေတဲ့မြမမင်းတွေအကုန်လုံးလာရောက်ပြီးတော့မြမမင်းတို့ရဲ့ ठी ပြူများကိုခါတဲ့အကြမ်းမလတ်အောင် ठी ချင်းအရွက်ချင်းဆက်လာအောင်ကင်ပြီးတော့အဲ့ဒီမှာပါပြီးတော့ဘုရားရှင်ကိုပူဇော်တယ်နောက်တခါရာမဏတ်ပြည်မှာရှိနေတဲ့သူရမဏမင်းကြီးကလည်းသုံးခါဟိုးလောက်ရှိတဲ့သားမီးရကြီးကိုဆွဲခိုင်းပြီးတော့ရက်ခါပြီးတော့ဘုရားလောင်းတော်ကြီးရဲ့ဘေးနားမှာရက်ပြီးတော့ပူဇော်တယ်ဒါနဲ့လားလို့ဆိုတော့မဟုတ်ဘူးဇာတိခေပောင်ဆက်ကြဝလာတိုက်တောင်းအတွဲမှာရှိနေတဲ့သူရမဏမင်းကြီးရှိသေးတယ်အဲ့ဒီသူရမဏမင်းကြီးကသားမီးရတေကိုကင်ပြီးတော့တခါလဲဆက်ကြဝလာအပြစ်လာရောက်ပူဇော်ကြတယ်ဘလောက်တောင်များပြားလဲဆိုတဲ့ဘုန်းကြီးတို့တရားတော်မကြီးမျက်စိနဲ့မှန်းကြည့်ပြီးလို့ရှိရင်အာယုံနဲ့မှန်းကြည့်မယ်သိနိုင်တယ်။ဒါရင်လားလို့ဆိုတော့တုတိတာနတ်ပြည်မှာရှိတဲ့တန်တုတ္တိတာနမင်းတန်တုတ္တိတာနမင်းဆိုတာမေရောမိနတ်သားပေါ့။အဲဒီတန်တုတ္တိတာနမင်းကလည်းပဲ၃ကာဝုတ်လောက်ရှိတဲ့တကားတဲ့ဗရမယာရဝန်းကြီးကိုခိုင်ပြီးတော့ခါတဲ့ရက်တည်ပြီးတော့ဘုရားလောင်းတော်ကြီးကိုပူဇော်တယ်။ဒါရင်လားလို့ဆိုတော့အဲ့လိုပဲဇာတိခက်ပေါင်းအခြားခြားသောဆက်ကြဝလာတတသောမှာရှိနေကြတဲ့တန်တုတ္တိတာနတ်သားတွေသုတိတာနတ်ပြည်မှာရှိတဲ့နတ်သားတွေဟာဗရမယဝန်တွေကိုဗရမယရဝန်တွေကိုအသီးသီးယူဆောင်ပြီးတော့လာရောက်ပူဇော်ကြတယ်။နောက်တစ်ခါပင်စသိခနတ်သားတွေအဲဒီပင်စသိခနတ်သားကလည်းပဲ၃ကောင်ပမာဏရှိတဲ့ဘေလူဝနတ်ဆောင်ကြီး။အဲဒီဘေလူဝနတ်ဆောင်ကြီးဆိုတာမာနကျန်နေခဲ့တဲ့မာနကအဲဒီဘေလူဝနတ်ဆောင်ကြီးကိုဘုရားရှင်ကိုလာပြီးတော့မှတိုက်ခတ်တဲ့အခါမှာဘုရားရှင်ကိုမအောင်မနိုင်လို့အဲ့မဲ့မေ့ကြပြီးတော့လက်ကြားတွေကနေပြီးတော့ဂျိုင်းကြားတွေကကြကြန်ရင်းနေခဲ့တဲ့ဒီပင်စသီခနတ်သားရဲ့ဘေလူဝဆောင်းကြီးဟာလည်းပဲတီးမုတ်တီးချိုတီးဆိုရအတွက်ဒီဇကြမင်းကပြီးတော့ပေးလိုက်တာအဲဇကြမင်းကပင်စသီခနတ်သားကိုပေးလိုက်လို့ပင်စသီခနတ်သားကဒီသုံးကာဟုပမာဏရှိတဲ့ဘေလူဝဆောင်းကြီးကိုနတ်ဆောင်းကြီးကိုသူပိုင်သွားတာအဲ့လိုဇာတိခေပံဆက်ကြဝလာတတသောမှာနေထိုင်ကြတဲ့ကာစီတဲ့အနပေါင်းတွေကလည်းကာချင်းတီချင်းတီမုတ်ချင်းနေနဲ့လာရောက်ပူဇော်ကြတယ်ဒီလိုပဲဇာတိခေပံတတသောအတွင်းမှာရှိတဲ့နတ်သားနတ်သမီးအပေါင်းတွေဆက်ကြဝလာမှာစုယုံကြတချို့ကတော့တွေ့ရင်တိုင်းနေကိုကိုစီခိုင်းကြတယ်တချို့ကရတနာခုနှစ်ပါးနဲ့ပြီးတဲ့ပူဇော်ဝေတွေအစီအင်းတွေလုပ်ကြတယ်တချို့ကငပြောပင်နေရွှေငပြောပင်နေတချို့ကရတနာခုနှစ်ပါးနဲ့ပြီးတဲ့ကျဲ့တွေတိုက်အိမ်တွေအဲ့လိုအမျိုးမျိုးပန်ဆင်းပြီးတော့ယူကြတယ်တချို့ကသားမီးရတီးဆွဲတယ်တချို့ကချွန်းတောင်းတယ်တချို့ကငကြင်းအစုံလို့ခေါ်တဲ့အဲ့ဒီမင်းငမင်းနာတွေထွက်တဲ့အခါမှာကန်ဆောင်တဲ့အရာတွေတချို့ကချွန်းတောင်းတယ်တချို့ကဇလပန်းတယ်တချို့ကအင်းပြေဝန်းတယ်တချို့ကရေပြည့်ဗလားတယ်တချို့ကရေပြည့်ဦးတယ်တချို့ကခရုသင်းတယ်တချို့ကမိမွေရောင်းမှတချို့ကတခါတည်းဗရမစီမီတိုင်းတချို့ကရွှေမှန်ကြီးတယ်တချို့ကကျောင်းစီမံကြီးတွေတချို့ကယရနာခုနှစ်ပါးစီထားတဲ့မန္တီတချို့ကတော့ဘာတွေကန်ဆောင်လဲဆိုတော့ဗရမယစီမီတို့တကုံကုတ်ကားတို့ပရိသာဘင်းတို့အစီသူ့စုနဲ့သူ့စုနဲ့တခါတဲ့အုပ်စုလိုက်ကန်ပြီးတော့ဘုရားလောင်းတော်ကြီးမာဘောဓိပင်အနီးအဘရာဇိဒပလင်ပေါ်မှာထိုင်နေတဲ့ဘုရားလောင်းတော်ကြီးကိုလာရောက်ပူဇော်ကြတဲ့အခါမှာတခါတဲ့နတ်ပန်းနေနတ်နတ်သားတွေနတ်သားမောင်နေဆိုတာတော့ပြောစရာမလိုဘူးကောင်းတဲ့တပြုံလုံးကတခါလေအဲ့ဒီလိုကြီးကြီးကျယ်ကျယ်တီးထန်စွာရွာသွန်းတဲ့မိုးရိပ်မိုးပေါက်တွေနဲ့ပြင်းနေနေပြီးတော့နတ်ပန်းတွေတခါလေဒီမိုးရိပ်မိုးပေါက်တွေနဲ့ပြင်းနေတဲ့လားနတ်ပန်းတွေနဲ့နတ်သားနန်းတရာနတ်ရဲ့နဒာမိုးတွေဟာအကြမ်းမလတ်ရွာနေတာကိုဘုရားလောင်းတော်ကြီးကိုပူဇော်ကြတယ်အဲ့ဒီလိုနတ်မြမာတွေတောင်းတောင်းဖြားဖြားခန်းခန်းနာနာပူဇော်လာပေမဲ့လို့ဘုန်းကြီးတို့ရဲ့အလောင်းတော်မြတ်ကြီးဟာဘုရားဖြစ်တော်မူတဲ့အခါမှာတရားတော်ဝင်နိုင်ယူကြရတဲ့ဖြစ်ကြောင့်မညံဖုန်ညံဥသောအမြတ်ရတရားအမြတ်ရသာတရားကိုရရှိပြီးတော့လောကုတ္တရာတရား၉ပါးကိုအာယုံပြုပြီးတော့နှစ်သက်ဝမ်းမြောက်တဲ့ပိဋိတရားကိုဤဘုရားဓမ္မဧကံရလိုက်မယ်ဆိုတော့မျက်စိရဲ့အရာသာပေါ့တနည်းအားဖြင့်ပြောရင်တာယာဝဲတခုပြားရီဟာအမျိုးမျိုးကိုဖူးပြင်ရတော့မယ်ဆိုပြီးတော့တခါလေအဲ့ဒီမှာမြတ်စွာဘုရားအလောင်းကိုဒီလာရောက်ပြီးတော့ပူဇော်ကြတဲ့အခါမှာဇာတိတိဟူသောခီးခဲ့သရဟူသောခီးခဲ့ဗျာတိဟူသောခီးခဲ့မနာမရဏဟူသောခီးခဲ့တောကပရိဒေဝဒုက္ခဒေါမနသဥပယတလို့ခေါ်တဲ့အဲ့ဒီခီးခဲ့လို့ခေါ်တဲ့ခက်ခဲတဲ့ခီးတွေမှာလွတ်မြောက်လိမ့်မယ်လို့
အဲ့ဒီတော့ကဲတင်တော်မူလိုက်မယ်လို့ဝမ်းမြောက်ပြီးတော့သူကလာကြတယ်။လာကြတဲ့အခါကျတော့ဒီနတ်မြမာတွေကအဲ့လိုအမျိုးမျိုးအပေါ်မှန်တကားတဲ့လူဝဝတ္ထုပစ္စည်းတွေကိုကိုင်ဆောင်ပြီးတော့လာကြတဲ့အခါကျတော့ဒီလောက်များပြားတဲ့နတ်မြမာတွေရဲ့ပူဇော်အထူးထူးဟာမြဝါတွင်တွင်တွေ့ရမယ်ဆိုလို့ရှိရင်ဘလောက်တောင်စိတ်ချမ်းသာမလဲဘလောက်တောင်မှအံ့ဩစရာကောင်းမလဲဆိုလို့ရှိရင်အထူးပြောစရာတောင်မလိုဘူးပူဇော်အထူးကိုမြတ်စွာဘုရားအလောင်းဟာဒီလိုတွေပူဇော်နေပဲမို့လို့အဲ့ဒီပူဇော်အထူးပုံကိုတာယာတဲ့စိတ်လုံးဝမရှိဘဲနဲ့ဘာလို့ပဲနှလုံးသွင်းလဲဆိုတဲ့အခါကျတော့တရားတော်ကိုပဲနှလုံးသွင်းပြီးတော့ကိုရောင်မြတ်ရဲ့ထောက်တရားဖြစ်တဲ့တရားကိုသာလင်စင်ကျင်သုံးသပ်ပြီးတော့ကြံစီတော်မူပြီးတော့နေတယ်အဲ့ဒီလိုနေတဲ့ဘုရားလောင်းတော်ကြီးရဲ့အခြေအနေဟာဘာနဲ့အလားတူတဲ့ဆိုရင်စကြဝဠာတောင်ကြီးကိုကာယံပြီးတော့ဝန်းစီပြီးတော့တခါတဲ့တင်းတိမ်ကလကာနဲ့ကာထားသလိုအထက်ကောင်းခင်နက္ခတ္တရာတွေနဲ့ရွှေငွေရွှေကျဲငွေကျဲအဲ့ဒီကျဲတွေနဲ့စီချဲထားတဲ့ဗိမာန်ကြီးနဲ့တူပြီးတော့အဲ့လိုနေတယ်အဲ့ဒါစကြဝဠာတိုက်ကြီးဟာလည်းပဲသူသုကတိခုနှစ်ပုံလို့ခေါ်တဲ့ခုနှစ်ထပ်လောက်ရှိတဲ့အခါကျတော့ပြတ်သက်ခမ်းမကြီးနဲ့တူနေတဲ့အတွက်ကြောင့်အရိစကြဝဠာတိုက်တည်မှုသောပြတ်သက်နမ်းမကြီးရဲ့အတွင်းမှာမာဘောဓိမန္တိုင်ကုန်းလို့ခေါ်တဲ့ဒီမာဘောဓိမန္တိုင်ပလင်ရှိတဲ့နေရာနဲ့ဒီအပရာဇိတပလင်ပေါ်ပေါက်တဲ့နေရာနဲ့ဘောဓိပင်ရဲ့အနီးနာဟာညီလာခံခမ်းမကြီးထဲမှာနေရတယ်လို့ဒီအပရာဇိတပလင်ကြီးကလည်းညီလာခံကျင်းပတဲ့ရာဇပလင်ကြီးနဲ့တူပြီးတော့ဘောဓိမန္တိုင်ဟာမြေရဏာတွေပြီးတဲ့ဗောဓိပင်ကြီးဟာမြေမြရဏာတွေနဲ့စီချဲထားတဲ့ ठी ပြူတော်ကြီးနဲ့တူသွားတယ်အဲ့လိုတူသွားတဲ့အခါမှာဘုရားလောင်းဘလို့နေလဲဆိုတော့ဘုရားလောင်းမဆုံးမနစ်ဘဲနဲ့သူတရားတော်တွေကိုမဆုံးမနစ်ဘဲနဲ့ထက်သန်တဲ့သတိတရားဖြင့်အမတန်မှဒီမစိတ်ကိုလည်းသတိတရားတွေမပေးမပြောက်ဘူးလေစိတ်ကိုလည်းပဲမပူမပန်မဲနဲ့အေးငြိမ်ငြိမ်နဲ့ရူပါစရပထမဇာကိုဘုရားရှင်ဝင်စားတယ်။အဲရူပါစရပထမဇာကိုဝင်သွားတဲ့ဘုရားလောင်းတော်ကြီးရဲ့စိတ်မှာနိဝရဏတရားလို့ခေါ်တဲ့ဥလောင်းတဲ့တရားတွေကအလွန်လွန်ကင်းစင်သွားပြီးတော့ဝတ္ထုကာမကိလေသာကာမလို့ခေါ်တဲ့စိတ်ငြိမ်ခြင်းကြောင့်ပီတိဒုက္ခလို့ခေါ်တဲ့တရားတွေတဖွာဖွာပေါ်လာတယ်။အဲလိုပေါ်လာပြီးတဲ့နောက်မှာရူပါစရစရဒုတိယဇာကိုဝင်စားအဲလိုပဲရူပါဒရဒုတိယဇံကိုဝင်စားတဲ့စိတ်အစင်မှာဝိတက်ဝိစာရလို့ခေါ်တဲ့လှုပ်ရှားမှု၆ခြားမှုတွေကင်းစင်တဲ့အတွက်ကြောင့်အတွင်းအစ္ဆဒသန္တာဟာအလောမတန်ကြီးလင်ပြီးတော့တမာတိဟာလည်းသူများနဲ့မတူဘဲနဲ့ကြီးကြီးလင်လင်ဖြစ်နေတယ်ကြီးကြီးလင်လင်ဖြစ်နေတဲ့အခါကျတော့ဒီတမာတိတရားတွေကြောင့်ပီတိဒုက္ခတရားတွေဟာတိုးပြီးတော့တိုးပွားလာတယ်နောက်တစ်ခါဆက်ပြီးတော့ဒီရူပါစရတတ္တိယဇံကိုဝင်စားတော်မူတဲ့အခါမှာအလောင်းတော်မြတ်ကြီးရဲ့စိတ်အစဉ်မှာဖြစ်ပေါ်နေတဲ့ထင်းထင်းရှားရှားဖြစ်နေတဲ့ပီတိတရားကွယ်ပြောက်သွားပြီးတော့သုခဝေဒနာသက်သက်ဖြင့်ရှင်းရှင်းလင်းလင်းချမ်းသာကိုခံစားနေတဲ့အချိန်ကမှအထွတ်ထိပ်ဖြစ်တဲ့သုခဝေဒနာတော်မှလည်းပဲညှိကွယ်အဲဒီသုခဝေဒနာလို့ခေါ်တဲ့ချမ်းသာမှုသက်သက်ကိုလည်းပဲစိတ်ထဲမှာညှိကပ်မှုမရှိပဲနဲ့အညီအမျှလက်လူရှုနေတဲ့ဇာနုပိခာလို့ခေါ်တဲ့တတ္တရမစ္ဆတ္တရာစေသိမ့်နဲ့ပြည့်စုံတဲ့တတိတရားအမတန်ထင်ရှားပြီးတော့ပညာတွေအထက်မြက်လာတယ်။အဲဒီလိုသရုပ်ထဇာရူပါဇာသရုပ်ထဇာကိုဝင်စားလိုက်တဲ့အခါမှာအလောင်းတော်မြတ်ကြီးရဲ့စိတ်ဟာကိုယ်ဤဆင်းရဲခြင်းစိတ်ဤဆင်းရဲခြင်းလို့ခေါ်တဲ့စိတ်ဆင်းရဲခြင်းကိုယ်ဆင်းရဲခြင်းမရှိတော့ဘူးကိုချမ်းသာမှုစိတ်ချမ်းသာမှုလည်းပဲမရှိတော့ဘဲနဲ့အဲဒီဆင်းရဲမှုချမ်းသာမှုတွေကိုပယ်ပြီးတော့လည်လူရှုပြီးတော့အလေလခံစားမှုလို့ခေါ်တဲ့ဥပ္ပခာဝေဒနာတစ်ခုနဲ့သာတည်ငြိမ်ပြီးတော့ဘုရားလောင်းတော်ကြီးအာယုံကိုခံစားတယ်ဒီဥပ္ပခာဝေဒနာနဲ့တတ္တရမစ္ဆတတ္တာလို့ခေါ်တဲ့စေတသိက်တို့ရဲ့ကျေးဇူးပြုတဲ့အတွက်ကြောင့်အဲ့ဒီသရုပ်ဒဇံဟာတတိဇာရှိတဲ့ရှင်ဘောရှင်မဲ့တရားတွေကိုလည်းပဲလာရောက်လို့ပဲအမတန်ကြီးလင်းစေတဲ့အတွက်ကြောင့်ဘုရားလောင်းတော်ကြီးရဲ့စိတ်ဆင်ရကြီးလင်းပြီးတော့အဲ့လိုနေတယ်အဲ့လိုကြည်လင်နေတဲ့အခါကျတော့ဘုရားလောင်းတော်ရဲ့အစိတ်အစဉ်ကိုပြန်လည်ပြီးတော့ဘုရားလောင်းတော်ကြီးဟာသူ့ရဲ့စိတ်အစဉ်ကြည်လင်နေတဲ့စိတ်အစဉ်ကိုတခါတည်းပြန်လည်ဆင်ခြင်ပြီးတော့ကြည့်ရှုလိုက်တဲ့အခါမှာဩဒုက္ခရစရိယာ၆နှစ်ကြာတုန်းကကျင့်စဉ်ကလည်းမာနမင်းဟာအခွင့်အလမ်းမရရှာဘူးမရလောက်အောင်
ငါကာမဝိတ္တ၊ဗျာပါဒဝိတ္တ၊ဝိညာဉ်ဝိတ္တလို့ခေါ်တယ်။မိစ္ဆာဝိတ္တသုံးပါးလို့နဲ့မရောပဲနဲ့ငါစိတ်ကိုစင်စင်ကြဲကြဲနေခဲ့တယ်။တွေ့တဲ့တွေ့ရတဲ့အတွက်ကြောင့်သူ့ကိုယ်သူပြန်နေကြီးညိုတယ်။တကံဘုရားဖြစ်မဲ့ကဆွန်လာပြင်းကြီးရောက်တော်လဲပဲအင်းင်းတော်ထဲမှာနေသစဉ်ဗောဓိမာနကိုမကြွခင်မှာအဲ့ဒီအင်းင်းတော်ထဲမှာနေသနေတဲ့အခါကျတော့လည်းပဲလောကီဇာတမပတ်ရှိပါးလေးကိုတခါလေပြန်လဲဆင်ခြင်သုံးသပ်လိုက်တဲ့အခါကျတော့အမတန်စင်ကြဲတဲ့စိတ်ဆင်ကြီးကိုဗျာလောင်းတော်ကြီးစင်ကြဲစွာဖြစ်နေတဲ့စိတ်ဆင်ကြီးကိုကြီးကြီးညိုပေါ်ရပြန်တွေ့ရတယ်။ဒါအပြင်တခါပါဗောဓိမာနကိုကြွပြီးတော့အမရာဇိတပလင်ပေါ်မှာသတင်းသုံးနေတော်မူပြီးတော့ဒေဝပုဒ္ဒမံကိုအောင်မြင်ပြီးတဲ့အခါမှာစကြဝဠာတိုက်တောင်းမှခုနပြောခဲ့တဲ့နတ်မြမာတွေဟာစကြဝဠာတိုက်နဲ့အပြစ်စီဝေးရောက်လာပြီးတော့ပူဇော်တာကိုအာယုံမထားဘဲနဲ့ကိုရောမြတ်ရဲ့တရားကိုအလုတ်ကူတာလည်းတရားအားထုတ်ပြီးတော့နှလုံးသွင်းတော်မူခြင်းစတဲ့အဲ့ဒီအစဉ်တွေကိုဒါတိတ်ခပုဂ္ဂိုလ်တို့မှသိနိုင်တယ်ပေါ့လေအဲ့ဒီရူပါစရဇန်တွေရဲ့အစဉ်တွေကိုတခါတည်းဆိုရူပါဇန်လေးရက်ကိုအထက်ထက်ရရှိဝင်စားပြီးတော့ဘုရားလောင်ရင်တော်ရဲ့စိတ်ဟာအဲ့ဒီစတုဒ္ဒဇန်တမာတိလို့ခေါ်တဲ့သမารိအင်အားနဲ့အလွန်ကြီးလင်းနေတဲ့အတွက်ကြောင့်နံပါတ်1ဘာဒီဖြစ်ပေါ်လာလဲဆိုတော့အလွန်ကြီးလင်းတဲ့စတုထဇံစိတ်တို့ပါရဲ့ကျေးဇူးပြုတဲ့အတွက်ကြောင့်ရှင်းနောက်အစဉ်တဝင်းခြင်းဟာစင်စင်ကြဲကြဲဖြစ်နေတယ်။နံပါတ်2ကအဲ့ဒီလိုစင်ကြဲနေတဲ့အတွက်ကြောင့်ပုတ်တိုက်အပ်တဲ့ဒီလော်ဦးစားဖြစ်တဲ့လော်ပြီးစားဖြစ်တဲ့ရွှေစင်လို့လို့ပဲအယောင်လေးကတက်လက်လက်ထွက်လူတော်မတာပြိုးပြိုးရက်ရက်ဖြူစင်နေတာလေးကိုဘုရားလောင်းတော်ကြီးတွေ့မြင်ရတယ်နံပါတ်3ကတော့လောဘရဲ့အကြောင်းဖြစ်တဲ့ဒုက္ခနဲ့သောမနတ္တဒေါသရဲ့အကြောင်းဖြစ်တဲ့ဒုက္ခနဲ့သောမနတ္တတွေကိုပယ်ခွာပြီးတော့လောဘဒေါသလို့ခေါ်တဲ့ဒီစိတ်ရဲ့အညစ်အကြေးတွေမှာကင်းဝေးနေတာကိုလည်းဘုရားလောင်းတော်ကြီးတွေ့မြင်ရတယ်။ဒါရင်လားလို့ဆိုတော့မဟုတ်ဘူးစိတ်ရဲ့အညစ်အကြေးတွေကကင်းဝေးသွားတဲ့ခါကျတော့စိတ်မှာအညစ်အကြေးတွေမရှိတော့တဲ့အတွက်ကြောင့်ဒီစိတ်ကိုညင်နွမ်းစေတဲ့နှိပ်စက်တတ်တဲ့ဥပကိလေသာတရားတွေလည်းစင်ကြယ်နေတာကိုတွေ့ရ။နံပါတ်5ကတော့ဝတိဝငါးပါးလို့ခေါ်တဲ့ဘုရားလောင်းတော်ကြီးကသူ့ရဲ့စိတ်ကိုလေးလာပြီးတော့နိုင်နိုင်နင်းနင်းလုံနိုင်တဲ့14ပါးသောအချင်းရာလို့ခေါ်တဲ့အချင်းရာဖြင့်ကောင်းမှကောင်းစွာဆုံးမပြီးတော့ယဉ်ကျေးအောင်ကိုရော့အလိုပါနိုင်အောင်ဒီစိတ်ကိုတခါတည်းအကျိတ်အနေနဲ့တခါတည်းသေးနေတဲ့ပုဂ္ဂိုလ်လိုအကျိတ်အနေတခါတည်းဆွဲရင်ဆွဲသလိုရအောင်အပြည့်အပြည့်ပြုနိုင်လောက်တဲ့ချိတ်တွန်းလို့ဘုရားရှင်ရဲ့စိတ်စဉ်ကိုအနုညက်ဒီဇန်နေဝင်စားတယ်ဒါဘုရားများပြောမယ်ဆိုလို့ရှိရင်ဒါကဘောင်းဆရာတော်ကြီးတို့ရဲ့တရားအထုတ်ပုံအထုတ်ဤကိုအဲပရမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်နောက်ဝတိဘော၅ပါး14ပါးသောအချင်းရာတွေနဲ့အဲ့ဒီလိုအထုတ်ပုံအထုတ်ဤတွေကိုလေ့ကျင့်တိုင်းအခုဘုန်းကြီးဟောပြတဲ့ဘုရားလောင်းတော်ကြီးကျင့်ကြံခဲ့တဲ့ဒီဘုရားလောင်းတော်ကြီးရရှိတဲ့ရူပါစရစတုတ္ထဇန်ရဲ့အကြောင်းကိုကောင်းကောင်းနားလည်နိုင်တယ်ဒါကြောင့်မလို့နောက်ဆုံး6နေနေကတော့လော်ပြီးတဲ့ရွှေပေါ့တနည်းအားဖြင့်ပြောရင်ရွှေရှင်စီကောင်းလေးကိုရတဲ့အခါမှာအစင်တန်စာကိုပြုတ်လို့မယ်ငါဘာပဲလုံးလို့လက်ကောက်လုံးမလားလက်စွပ်လုံးမလားထင်တိုင်းလုံးနိုင်တဲ့ဒီရွှေကိုရရှိသလိုပဲဘုရားရှင်ကိုတော်မြတ်ကြီးကအတိတ်ကဖြစ်နေတဲ့ဇတ်ဒီအတိတ်ကဖြစ်ခဲ့တဲ့ဖြစ်ရတည်းကိုအောင်းမိခြင်းဟိုးဝေးတဲ့အစင်တွေဘာတွေဖုံးကွယ်နေတာပဲဖြစ်ဖြစ်ဝေးတဲ့အစင်ဖုံးကွယ်တဲ့အစင်ညဉ့်ညံ့တိမ်မွေးတဲ့အစင်းစားတဲ့အဲ့ဒီအစင်းကြီးအားလုံးကိုသိမြင်နိုင်တဲ့နတ်မျက်စိပမာစွမ်းနိုင်တဲ့ကိစ္စဝါဝကိုလှလှကြီးကောင်းကောင်းမွန်မွန်လွယ်လွယ်ကူကူသိမြင်ဖို့ရန်အတွက်အဲ့ဒီလိုဘုရားလောင်းကြီးမြင်တော်မူသွားတယ်။အခုနပြောခဲ့တဲ့ဂုံတ္တိ6မျိုးတွေဟာဂုံတ္တိကောင်းမျိုးတွေကင်းကွာပြီးတော့မသွားရအောင်ခဏခဏကောင်းမွန်စွာလေ့လာပြီးတော့စိတ်ပျော်ကိုခဏခဏတခါတဲ့ဝင်ဇန်ဒီကိုဝင်စားတဲ့ပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်တို့အဲ့ဒီလိုတခါတဲ့ရော့မသွားအောင်ခဏခဏအားထုတ်တဲ့အခါမှာစိတ်ဟာဘာဖြစ်သွားလဲဆိုတော့တီးတီးကြီးကြီးဖြစ်လာပြီးတော့တုံလို့ချင်းမရှိဘူးတဲ့ဘုရားလောင်းတော်ကြီးမှာဒါကြောင့်မလို့ဒီလိုနူးညံ့တဲ့ကိစ္စတွေကိုဘုရားလောင်းတော်ကြီးဟာတတ္တဝိရိယတတိသမာဓိပညာလို့ခေါ်တဲ့စိတ်တော်ရဲ့အစဉ်တရာဝိရိယသမာဓိပညာဆိုတဲ့အလင်းတတ်အင်အားကြီးဟာကြီးမားလွန်းတဲ့အတွက်ကြောင့်ပြင်းကြီးခြင်းမယုံကြည်ခြင်းပြင်းကြီးခြင်းမေးလျော်ခြင်းပြန့်လွင့်ခြင်းမသိခြင်းဆိုတဲ့ကိလေသာအမောင်တွေကိုပယ်ခွာပြီးတော့တခါတည်းဘုရားလောင်းတော်ကြီးဟာအဲ့ဒီလိုတခါတည်းဇံပိညာတွေကိုပြိုးပြိုးပြက်ပြက်ရသွားတယ်။အဲ့လိုပြိုးပြိုးပြက်ရတဲ့ခါကျတော့ခုနပြောခဲ့တဲ့ရှင်းမျိုးပေါ့
哎，那些苗头工人家呢，别种呢，别老了也晒卡，把里面多来说了，白人路口的，棉毛布啊，买地啊，买地啊的个，哎，古那路啊，白人呢，棉毛布也还多多啊，地布也些许少拿的晒多个，晒里啊，牛来他那的边呢，乱乱咕咕地的，晒个不如牛来来说了，晒个白人，哎呦，牛来路些没，乱那边，白人早的皮薄了，大哥边。宝贝，你话咱老弟娘不他妈为啥娘我亚罗木在路口嘞？哎，路谁多个？别人嘞？别人一阿用我牛来谈那里边嘞？阿罗的古边，别人早的关了奶了哦。谁是啊？吉林高木嘞？对讲漂亮多几下，姑娘表个嘞？应该十八嘞，别种嘞，龙丹新升级嘞。谁是我协同啊？追捕看看啥不？那协同啊？对面对着面个布的阿勇的过来呗，阿妹奶奶宝贝女娃子脑子里都过来，阿里娘包拉不严对，这个牛来的健康嘛，宝贝女娃子脑子里白年年都别老爷蛋蛋嘛皮包了，阿里娘你亚兰他那的边那媳妇娃中啊都没拉包个啥比的，阿里人类包个在哦，阿里的谁家的包个面子啊？格巴里姆，格巴格巴里嘛，他们屋里哎呀，那股偏僻了，新进来的看家了，啊，股偏僻嘛，这股不啊没有看，就是他给这他给住，那他不啊在昂多，不啊龙总的也不啊也偏僻不，龙总最近看啥样的嘞，教样的个，哎，白年酸的，高龙地段的，不白你话的，现在话你该不的，不啊帮面酸的，啊最近那个他叫我偏心哈。你为咱拉萨的嘛家伙，他看着都没得不话干的比着。那说你为咱拉为咱拉的比着，对他给都那啥别浪着急闹。啊，古他看着你对他那没那不话屁股，他看着真难熬路的。啊，对不话干你个不的，看那些那个宝贝女娃子路口的，你看那些那个别浪着急对面多比着，对他那没那不话嘛，啊古路。这样阿头来的看见了，地宝贝女娃子脑子里想天哪的，地贝你白钱嘛呀啦来路说了你乌呀嘛呀，阿罗不知道你那表妹说了些，地贝你哈，这问题嘛，这现在皮游戏的都讲贝你说话嘞，这钱那边，阿里这钱里地来谈的，阿里不话面说话多，阿偏偏的过最终不的家里看啥不的，阿家里苗苗多阿家里过最难的，那就阿罗没家的不。别人早说了，别人早说了，这钱咱撇的多着，少的钱咱撇的多着，你不话，旁边说也多着，看啥去？哎呦，苗苗个不露嘴那么来路，这路当的呀，文字也来写的，美字也来写的。啊，别话没说那些，别人娘说了，少的钱咱撇到那边，你别人早呢，哎，你不话的，撇帮手，不话帮手那个，撇下的个。通过他的毛哈骨头新来的这张，而你新来他那边呢的白人问题也闹嘛，比如我看那问题路过的新鲜的问题的色色皮拉，哎路皮拉的这张，而你不话帮面子话个追开呀的，中开呀的，撇开呀的，撇帮阿勇阿苗苗骨子面前撇把的，大家们宝贝你话的脑子里白人说了哈。如果碰上他的毛阿哥偏心来的多讲，别人问题，皮皮的闹嘛，别说我跟他问题的，啊，今年皮来的多讲，他看的新年来，新年来的路，这前年新年来的呢，不话旁边说过，滚滚滚滚，年来呢，地宝贝女娃子，脑子里别人我偏心也老木的，大家们罗地宝贝女娃子，脑子里为啥年说的不话说说过，对面闹。木嘞，不要浪着急啊！把皮子来就说哦哦，那么这个路口的，啥么天呢？当的呀，晒晒个皮里的，有的呀，难的呀，哎，那把路，有的呀，难的呀，路口的，有难的呀，那把路，皮的不离咱里里的，哎，木的卡皮的，树的卡皮的，地卡都没有那么皮里的，有难的呀，哎，你有难的呀的呢？皮的那木龙松诺茶那棚，龙松诺旮旯的嘛。地有难的呀，地先闹，先没别。搞得西米人也走路，米也人走路，这里在的江就是说，比如有难在在地皮的多着，面西路、南路、南路、里亚路、古路、西路块的，
ီဒွါရ6ပါးဒီမှာရူပံကိုရူပယုံလို့ခေါ်တဲ့အစဉ်ကိုမြင်ခြင်းတတ္တယုံလို့ခေါ်တဲ့အတန်ကိုကြားခြင်းစတဲ့သူ့ရဲ့ဆိုင်းယံဆိုင်းယာဒီကိစ္စတွေကိုလည်းပြီးစေပြီးတော့မှကိုယ်လည်းလှူရှားမှုလို့ခေါ်တဲ့ကာယဝိညာဉ်ဝစီဝိညာဉ်လို့ခေါ်တဲ့နှုတ်လှူရှားမှုဆိုတဲ့ဝစီဝိညာဉ်လို့ခေါ်တဲ့ဒီအထူးထူးသောဝိညာဉ်တွေကိုလည်းဖြစ်စေတဲ့ဖြစ်စေအောင်နေမကဘူးတကယ်စင်စစ်ကတော့ပုဂ္ဂိုလ်တတ္တဝါငါသူတို့ဘာယောက်ျားမင်းမမရှိဘူးထိုပုဂ္ဂိုလ်တတ္တဝါတွေဖန်ဆင်းနေတဲ့နတ်မင်းမြမမင်းမန်မင်းဆိုတာလည်းတူဦးတယောက်မှမရှိဘူးဆိုပြီးတော့အဲ့ဒီလိုထိုးထွင်းပြီးတော့သိမြင်တဲ့လောကုတ္တရာမဲ့ဖို့သူရရှိဖို့ရန်ဧကံစိတ်ချရတဲ့အဘိညာဉ်ဉာဏ်ဓုမြတ်ရရှိတော်မူခြင်းဖြစ်ပါတယ်အဲ့လိုရတဲ့အတွက်ကြောင့်ဘုရားလောင်းတော်ကြီးဟာယုတ်တိအတ္တလည်းမဟုတ်ဘူးအတ္တတိယုတ်လည်းမဟုတ်ဘူးအတ္တ၌ယုတ်တိတာလည်းမဟုတ်ဘူးအတ္တမှာယုတ်တိရှိတာလည်းမဟုတ်ဘူးရူပခန္ဓာစသည်တို့နဲ့ဆက်ပြီးတော့ဖြစ်တဲ့အတ္တဒိဋ္ဌိတနည်းအားဖြင့်ပြောရင်သက္ကာယဒိဋ္ဌိ၄ပါးထို့အတူပဲဝေဒနာခန္ဓာ၊သင်ညက်ခန္ဓာ၊သင်္ခါရခန္ဓာ၊ဝိညာဉ်နဲ့ခန္ဓာတို့နဲ့ဆက်တဲ့အတ္တဒိဋ္ဌိ၊သက္ကာယဒိဋ္ဌိ၄ပါးစီ၄ပါးစီရှိတဲ့အတွက်ကြောင့်အဲ့ဒီအတ္တဒိဋ္ဌိ၊သက္ကာယဒိဋ္ဌိပေါင်း20ကိုဘုရားအလောင်းတော်သူမြတ်ကြီးဟာပုပ္ပေနိဝါဒနုဒ္ဓတိဉာဏ်ဖြင့်ဝိကံပနာပဌံလို့ခေါ်တဲ့တခါတဲ့အဲ့ဒီဝိကံပါပဏံလို့ခေါ်တဲ့ဝိကံပနာပဟံလို့ခေါ်တဲ့ဒီပယ်ခြင်းဖြင့်ပယ်ဆွတော်မူတဲ့အတွက်ကြောင့်ထို့အတူပဲအတိတ်မှဖြစ်နေတဲ့ဒေထုံးလို့ခေါ်တဲ့ဒီမောဟပေါ့အဲ့ဒီမောဟဒီကိုလည်းဆွန့်ပယ်ပြီးဖြစ်တယ်အဲ့လိုဖြစ်ပြီးတဲ့အခါမှာဒီအတိတ်မှာဖြစ်ခဲ့တဲ့တန်ត្រာရဲ့အရှိကိုကာရဲမြင်လိုက်တဲ့အတွက်ကြောင့်အတိတ်မှာဖြစ်ခဲ့တဲ့မောဟကိုလည်းပဲဘုရားလောင်းတော်ကြီးဟာဒီပုပ္ပေနိဝါဒအနုဒ္ဓိညာဖြစ်ပယ်ပြီးဖြစ်တယ်တဲ့ဒါကြောင့်ဘုန်းကြီးများဒီကျင့်စဉ်မျိုးဟာမျိုးဟာဒီဘုရားလောင်းတော်ကြီးများကျင့်စဉ်မျိုးဟာအခုအဲကျေးဇူးတော်ရှင်ဘာသာဆရာတော်ဘုရားကြီးတို့ပြသတော်မူခဲ့တဲ့လေဒီဆရာတော်ဘုရားကြီးတို့သင်ကြားပြသတော်မူခဲ့တဲ့အာနာပါနမတိဝိပဿနာသုဆိုတဲ့ဒီကျင့်စဉ်တွေဟာကျင့်မယ်ဆိုလို့ရှင်ဒီဘုရားလောင်းတော်ကြီးများသိတော်မူမဲ့ဒီလိုဉာဏ်မျိုးတွေကိုလည်းသိနိုင်တာရှိပါတယ်ဒေဝဒီပုပ္ပေနိဝါဒနုဒ္ဓိအဘိညာဉ်ဒေဝစကုဉ္စသာတိဖြင့်အဘိညာဉ်တရားတွေဟာဘုရားလောင်းတော်ကြီးဒီလိုကြည်လာခဲ့တာပဲဒီလိုအားထုတ်ခဲ့ပြီးတော့ဒီလိုကြင့်ကြံလာတဲ့အတွက်ကြောင့်ဘုဗ္ဗေနိဝါဒနုဒ္ဓတိဉာဏ်ဆိုတာကိုဖြစ်ခဲ့မှုတဲ့ဒီအသိဉာဏ်တွေကိုလည်းပဲဘုရားလောင်းတော်ကြီးသိသလိုအခုခေတ်မှာဒီလိုဉာဏ်မျိုးတွေရအောင်ရှင်းဘဝတွေကိုရှုရမယ်ယုံနံတရားတွေရဲ့ဖြစ်ပုံပြပုံအလုံးစုံတို့ကိုကြည့်ရှုနိုင်မှာဖြစ်တဲ့အတွက်ကြောင့်ဒီတရားတွေဟာဘုရားလောင်းတော်ကြီးကြင့်ကြံတော်မူခဲ့တဲ့အခါမှာဒီဘောဓိပင်နဲ့ရွှေပြည်မှာမာနတာကိုအောင်ယုံတဲ့ဘုရားဖြစ်တာမဟုတ်ဘဲနဲ့နတ်တွေမြမာတွေကနေပြီးတော့ဂလုံးနေငကားတွေကလာပူဇော်နေပေမဲ့လို့ဘုရားလောင်းတော်ကြီးဟာဒီပူဇော်တာကိုအရေးတယူမလုပ်ဘဲနဲ့သူ့ရဲ့တန်တန်မှရှိနေတဲ့အတိတ်ဘဝတုန်းကဖြစ်နေတဲ့ယုံနာတရားတွေကိုတခါတည်းဆင်ခြင်ပြီးတော့အဲ့ဒီလိုမလုပ်လိုက်လဲဆိုတဲ့အခါကျတော့အဲ့ဒီမှာရှိနေတဲ့မောဟလို့ခေါ်တဲ့တရားတွေကိုပယ်ချွတ်လိုက်တဲ့အခါမှာလင်းလင်းထင်ထင်မြင်တဲ့အသိဉာဏ်တစ်ခုကိုဉာဏ်ဥယျာမှာရတာကိုပြင်ပုပ္ပေနိဝါဒနုဒ္ဓတိဉာဏ်ကိုရတယ်ပထမဝိဇ္ဇဉာဏ်ကိုရတယ်ဆိုပြီးတော့အာလုံးဒီဒကာဒကမတွေသဘောပေါက်နားလည်ဖို့ဖြစ်ပါတယ်ဒါကြောင့်ဘုရားလောင်းတော်ကြီးဟာမာနတ္တကိုအောင်မြင်ခြင်းအားတော့ပထမဖြစ်ပေမဲ့လို့အဲ့ဒီမာနတ္တကိုအောင်မြင်ပြီးတဲ့အချိန်ခါမှာဘုရားလောင်းတော်ကြီးဆင်ခြင်သုံးသတ်တော်မူခဲ့တဲ့ပုပ္ပေနိဝါဒဉာဏ်နုဒ္ဓတိလို့ခေါ်တဲ့ပထမဝိဇ္ဇာဉာဏ်ကိုရခြင်းဖြစ်ပါတယ်အဲ့တော့နောက်နေ့ကျလို့ရှိရင်တော့ဒေဝစကုလို့ခေါ်တဲ့ဒုတိယဝိဇ္ဇာဉာဏ်နဲ့အာသွေခယဉာဏ်လို့ခေါ်တဲ့တတိယဝိဇ္ဇာဉာဏ်နေရပုံကိုလည်းပဲဘုန်းကြီးများဘုသူဒ္ဓအနေနဲ့အကျယ်တွင်ဟောကြားပြသပေးမှဖြစ်တဲ့အတွက်ကြောင့်အာလုံးသောတရားနာပရိသတ်အပေါင်းသူတော်ကောင်းတို့မိမိတို့ရဲ့အာထုတ်ဆဲဖြစ်နေတဲ့ဝိပဿနာတရားများကိုအဲ့ဒီလိုဘုရားလောင်းတော်ကြီးကြင်ကြံကြိုးကိုအားထုတ်ပြီးတော့ဝိရိယကိုနောက်မဆုတ်ဘဲနဲ့ဘယ်လိုအနောက်ချက်ဒီနဲ့ပဲတွေ့တွေ့ဘယ်လိုအကြောင်းအရာဒီနဲ့ပဲဆုံရဆုံရဝိရိယကိုမလျှော့ဘဲနဲ့တတိတရားကိုအမြဲလက်ကင်ထားပြီးတော့ဆင်ခြင်ပြီးတော့ဝိပဿနာတရားများကိုပွားများအားထုတ်နိုင်ကြပါစေသမထတရားများကိုပွားများအားထုတ်နိုင်ကြပါစေအထူးအပြင်တော့အာနာပါနတတိကိုကောင်းကောင်းမွန်မွန်အားထုတ်နိုင်၍အာနာပါနသတိမှစဉ်ဒီဝိပဿနာဉာဏ်လို့ခေါ်တဲ့
အာသဝေခေယဉာဏ်အာသောတရား၄ပါးတို့ကုန်ခန့်ရဖြစ်တဲ့ဉာဏ်ကိုရနိုင်တဲ့ဒီဘုရားလောင်းတော်ကြီးများကျင့်ကြံကြိုးကုပ်ပွားများတဲ့လမ်းစဉ်အတိုင်းတသွေးမတိန်ကျင့်ကြံကြိုးကုပ်အားထုတ်နိုင်ကြပါစေကုန်သတည်းဘဝတုတ္တဗ္ဗမင်္ဂလာရခန္တုတ္တဗ္ဗဒေဝတာတဗ္ဗဗုဒ္ဓ ानु ဘာဝေနသရာသုခေဝံတုတေဘဝတုတ္တဗ္ဗမင်္ဂလာရခန္တုတ္တဗ္ဗဒေဝတာတဗ္ဗဓမ္မ ानु ဘာဝေနသရာသုခေဝံတုတေဘဝတုတ္တဗ္ဗမင်္ဂလာရခန္တုတ္တဗ္ဗဒေဝတာတဗ္ဗတံဃာ ानु ဘာဝေနသရာသုခေဝံတုတေတဗ္ဗမင်္ဂလာခန္သိန်းသောပိဿုပ္ပံသန္တရာစီဝါချမ်းသာများခြင်းအကြောင်းကောင်းမြတ်သောတရားတော်မြတ်နာမင်္ဂလာသည်ဘဝတို့ဖြစ်ပါစေသည်တဗ္ဗဒေဝတာခသိန်းကိုသောနတ်မြတ်နာကောင်းနာပေါင်းတို့သည်ရခန္တုအစဉ်ဆောက်ရှောက်ကြပါစေကုန်သတည်းတဗ္ဗဗုဒ္ဓ ानु ဘဝေနသခသိန်းကိုသောဘုရားရှင်တို့၏ကောင်းသောအာနုဘော်တော်ကြောင့်၎င်းတဗ္ဗဓမ္မ ानु ဘဝေနသခသိန်းကိုသောတရားတော်တို့၏ကောင်းသောအာနုဘော်တော်ကြောင့်၎င်းတဗ္ဗတန်ဃာ ानु ဘဝေနသခသိန်းကိုသောတန်ဃာတော်တို့၏ကောင်းသောအာနုဘော်တော်ကြောင့်၎င်းဒေတုမာကံဗျာနာပရိသာပေါင်းသူတော်ကောင်းတို့နေတော်အကဘာသူကဘာသာပေါင်းသူတော်ကောင်းတို့အားတရခခသိင်းသူခီကိုစိတ်နှပြချမ်းမှချမ်းသာခြင်းရှိကြကုန်သည်ဘဝတူဖြစ်ကြပါစေကုန်သတည်း